မြန်မာပလက်ဖောင်းရဲ့အားကစားပရိသတ်များအားလုံးမင်္ဂလာပါခင်ဗျာ။ပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့ Spotlight Style အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။အရင်တော့ကဘောလုံးလောကမှာအပြောင်းရွှေ့တစ်ခုလုပ်တော့မယ်ဆိုရင်တည်တည်ချာချာစစ်စစ်လေ့လာပြီးမှလုပ်လို့ရှိပါတယ်။ဒါပေမဲ့2008ခုနှစ်နောက်ပိုင်းမှာကစားသမားတွေရဲ့ခြေစွမ်းကိုတည်တည်ချာချာအကဲဖြတ်ခြင်းမရှိတော့ပဲကလပ်တွေကအပြိုင်ဆိုင်အလူးရက်ဝယ်လာခဲ့ကြပါတယ်။အဲ့လိုဝယ်နေရမှာဒက်လိုင်းဒီမှာတေချာမစီစစ်ပဲအလူးရက်ဝယ်ယူခဲ့တာကြောင့်အဆိုးအဝါဆုံးဖြစ်ခဲ့တဲ့အပြောင်းရွှေ့တွေလည်းရှိပါတယ်။ဒါကြောင့်ဒီဘက် Spotlight Style Season မှာအပြောင်းရွှေ့တမိုင်းမှာအဆိုးအဝါဆုံးဖြစ်ခဲ့တဲ့အလူးရက်ဝယ်ယူမှုတွေအကြောင်းပြောပြပေးခြင်းပါတယ်။ Fernando Torres 2011ခုနှစ်ဇန်နဝါရီလမှာ Premier League ကလပ် Chelsea က Spain တိုက်စစ်မှု Fernando Torres ကိုစံချိန်တင်ပြောင်းရွှေ့ခြင်းတရနဲ့ခေါ်ယူခဲ့ပါတယ်။လီဗာပူးမှာခြေစွမ်းတောက်ပခဲ့တဲ့ Torres ကို Chelsea က Drogba နဲ့အတူတူတွဲကစားစေဖို့ခေါ်ယူခဲ့တာဖြစ်ပါတယ်။ Vidi Media တော်တော်များများက Chelsea ရဲ့တိုက်စစ်ပိုင်းဟာ Premier League မှာသာမကဥရောပအထိအကောင်းဆုံးတိုက်စစ်အတွဲအဖြစ်ထိုးဖောက်နိုင်မယ်လို့ခန့်မှန်းရေးသားခဲ့ကြပါတယ်။ဒါပေမဲ့ထင်သလိုမဖြစ်လာခဲ့ပါဘူး။ Torres က Chelsea ကစားသမားဘွားပထမဦးဆုံးအတွင်းကိုကို24ပွဲကစားပြီးမှရရှိခဲ့ပါတယ်။2012 Champions League Semi-Final မှာ Barcelona ဘက်ကိုတွင်းယူခဲ့တဲ့ Torres ရဲ့အတွင်းကိုကတော့ Chelsea ပြိုင်သက်တွေအတွက်အမှတ်တရပါပဲ။ Torres က Chelsea မှာ300ဒီကစားခဲ့ပြီးပွဲပေါင်း110မှာတွင်းကို24ကိုပဲတွင်းယူနိုင်ခဲ့ပါတယ်။ Andy Carroll Torres ကို Chelsea အသင်းသို့ရောင်းချလိုက်တာကြောင့် Liverpool နီးပြ Kenny Dalglish ဟာအဲ့ဒီနှစ်ရဲ့စောင်းရာသီအပြောင်းရွှေ့နောက်ဆုံးရက်မှာပဲ Newcastle တိုက်စစ်မှု Andy Carroll ကိုခေါ်ယူခဲ့ပါတယ်။Newcastle နဲ့တူ Championship မှာခြေစွမ်းပြသနိုင်ခဲ့တဲ့ကာရိုကို Vidi Media တွေကအလန်ရှီယာလက်သက်ဖြင့်တင်စားရေးသားခဲ့ကြပါတယ်။ဒါပေမဲ့ကာရိုဟာ Liverpool မှာမအောင်မြင်ခဲ့ပြန်ပါဘူး။ဒဏ်ရာပြဿနာတွေနဲ့ခဏခဏရင်ဆိုင်ခဲ့ရပြီးကြံ့ခိုင်မှုမရှိခဲ့တာကြောင့်ပွဲထွက်ခွင့်ထင်သလောက်မရခဲ့ပါဘူး။ Liverpool အသင်းမှာကာရိုဟာတရားသီသာကစားခွင့်ရခဲ့ပြီးနောက်ရာသီမှာတော့ဝက်ဟမ်အသင်းကိုအငှားထွက်ကစားခဲ့ရပါတယ်။ကာရိုနဲ့တနေ့တည်းမှာခေါ်ယူခဲ့တဲ့ Uruguay တိုက်စစ်မှု Luis Suarez ကတော့ Liverpool အတွက်မှန်ကန်တဲ့ခေါ်ယူမှုတစ်ခုဖြစ်ခဲ့ပါတယ်။ဖဲကာအိုကိုလံဘီယာတိုက်စစ်မှုဖဲကာအိုကကဘာပေါ်မှာကြောက်စရာအကောင်းဆုံးတိုက်စစ်မှုတွေဖြစ်တာကြောင့်သူ့ကိုကြားတစ်ကောင်နဲ့တင်စားကြပါတယ်။မိုရက်တထက်မှာအဆင့်9နဲ့ရာသီသိမ်းခဲ့ပြီးနောက်မန်ချက်စတာယူနိုက်တက်ကလူဝေဗန်ဟားကိုနီးပြတဲ့အဖြစ်ခန့်အပ်ခဲ့ပါတယ်။ဗန်ဟားရဲ့လက်ထက်မှာမန်ချက်စတာယူနိုက်တက်ဟာကိုလံဘီယာကြားလို့တင်စားကြတဲ့ဖဲကာအိုကိုအငှားခေါ်ယူခဲ့ပါတယ်။ဒါပေမဲ့အိုထရက်ဖို့ကိုရောက်ရှိတဲ့အခါမှာကိုလံဘီယာကြားလဲမဟိမ့်နိုင်တော့ပါဘူး။မန်ချက်စတာယူနိုက်တက်မှာတရားသီလုံး29ပွဲကစားခွင့်ရရှိခဲ့ပြီးတွင်ကို၄ဂိုးပဲတွင်ယူနိုင်ခဲ့ပါတယ်။ဇလာတန်အီဘရာဟီမိုဗစ်ကတော့မန်ချက်စတာယူနိုက်တက်ကို2016ခုနှစ်မှာရောက်ရှိလာပြီးချင်းတဲ့နဲ့ကြားဘာကွာလဲဆိုတာသက်သေပြခဲ့ပါတယ်။ဖက်ကာဟိုကနောက်တရားသီမှာချဲစီကိုအငှားထက်မှန်ပြောင်းရွှေ့သွားခဲ့ပြီးပွဲထက်ခွင့်12ပွဲမှာတကိုးသာတွင်ယူနိုင်ခဲ့ပါတယ်။ကီပါ2018ခုနှစ်မှာချဲစီတင်ဟာရီယယ်မက်ထရစ်ကိုပြောင်းရွှေ့သွားတဲ့ကော်တိုရီရဲ့နေရာမှာဂိုးသမားတဦးအလင်းမြန်အစားထိုးဖို့လုပ်ခဲ့ပါတယ်။ဒါကြောင့်ဘီဘာဟိုအသင်းရဲ့ကိုသမားကီပါကိုစံချိန်တင်ပြောင်းရွှေ့ခြင်းတရက်နဲ့ချဲစီကခေါ်ယူခဲ့ပါတယ်။ဒါပေမဲ့ကီပါကပြောင်းရွှေ့ခြင်းနဲ့ညီမျှတဲ့လက်စွမ်းမျိုးမပြသနိုင်ခဲ့ပါဘူး။အသက်26နှစ်ရှိပြီဖြစ်တဲ့ကီပါကကိုသမားတဦးရှိတဲ့ရင်းကျက်မှုမျိုးရှိမနေခဲ့ပါဘူး။မလုံတဲ့အမှားတွေတစ်ခုပြီးတစ်ခုလုပ်ရင်ပြိုင်ဘက်အသင်းရဲ့အတွင်းကိုတွေကိုခွင့်ပြုပေးခဲ့ပါတယ်။လက်ရှိချိန်မှာချဲစီတင်ကကီပါနေရာကိုအစားထိုးနိုင်မှုအတွက်ရင်းနှီးကိုသမားမန်ဒီကိုခေါ်ယူလိုက်ပြီးဖြစ်ပါတယ်။အခုပြောပြပေးသွားတာကတော့အပြောင်းရွှေ့သမိုင်းမှာဆိုးဝါးဆုံးဖြစ်ခဲ့တဲ့အလူရဲ့ဝယ်ယူမှုများအကြောင်းပဲဖြစ်ပါတယ်။ကျွန်တော်တို့ရဲ့ Sport Lifestyle Season ကိုမြမ Platform ရဲ့ YouTube Channel မှာ Pressing Bodoh နဲ့ညနေ 6:00 အချိန်တိုင်းတင်ဆက်ပေးသွားမှာဖြစ်တာကြောင့်မြမ Platform ရဲ့ YouTube Channel ကို Subscribe လုပ်ထားဖို့မမေ့ပါနဲ့။ဗီဒီယိုသစ်တင်တိုင်းသိရှိရအောင်လဲဘေးနားကခေါင်းလောင်းလေးကိုနှိပ်ထားပေးပါဦးနော်။